Hare Krishna. So general All Holy Name Week 4 ရက်မြောက်နေ့ကနေပြီးတော့ကြိုးဆိုပါရစေ။ဆိုတော့ကျွန်တော်တို့ဒီ All Holy Name Week ဒီဆီလာ Haridas Thakur ရဲ့ Discipline Day ကနေပြီးတော့ကျွန်တော်တို့တပတ်တိတိကျွန်တော်လုပ်နေတာဖြစ်ပါတယ်။ညနေ9နာရီတိုင်းပေါ့နော်။အိမ်တိုင်းကနေပြီးတော့လုပ်ဖို့လည်းတိုက်တွန်းထားပါတယ်။ဆိုတော့ဒီနေ့ဘုရားရှင်နာမတော်ရွတ်ဆိုတဲ့ပွဲမှာအားလုံးဝင်ပြီးတော့ပါဝင်နိုင်ပါတယ်။မိမိတို့အိမ်တွေမှာလည်းကိုစီဒီလိုမျိုးလုပ်နိုင်ပါတယ်။ Hare Krishna. Nama Om Vishnupadaya Krishna Pristhaya Bhutale Srimate Bhakti Vedanta Swaminiti Namine Namaste Saraswate Devi Gauravani Pracharine Nirvishesha Shunyavadi Paschatya Deshatarine Jai Shri Krishna Chaitanya Prabhu Nityananda Shri Advaita Gadadhara Shivasadi Gaura Bhakta Vrinda Hare Krishna Hare Krishna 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 Hare Rama Hare Rama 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 Hare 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 Krishna Hare Krishna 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 Hare Bol Hare Krishna Hare Krishna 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 Hare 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 Rama Hare Rama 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 Hare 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 Krishna Hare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  Krishna Krishna Krishna
Hare Hare Rama Hare Rama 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 Hare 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 Krishna Hare Krishna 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 Hare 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 Rama Hare Rama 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 Hare Krishna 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 Hare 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 Rama Hare Rama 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 Hare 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 Krishna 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 Hare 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 Rama Hare Rama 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 Hare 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 Krishna Krishna Krishna
Hare Krishna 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 Hare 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 Rama Hare Rama Rama Hare
हरिनाम संकीर्तन की जय। संकीर्तन महायज्ञ की जय। जगत गुरु शिला प्रभुपाद की हरे कृष्णा ဟရေခရစ် ဆိုတော့ကျွန်တော်တို့ဒီနေ့ဟာဒီ World Holy Name Week ရဲ့၄ရက်မြောက်နေ့အစီအစဉ်ဖြစ်ပါတယ်ဆိုတော့နောက်တဲ့3ရက်ကြာမှသေးတယ်ဒီ World Holy Name Week မှာဒီဘုရားရှင်နာမတော်ဝတိကရွတ်ဆိုတဲ့အဓိကအကြောင်းရင်းကဘာလဲဆိုရင်ကမ္ဘာကြီးတစ်ခုလုံးငြိမ်းချမ်းမှုရဲ့ဒီလောကမှာဒုက္ခရောက်နေပါလေဆိုတဲ့ဒုက္ခသုံးပါးရောက်နေပါလေဆိုတဲ့သူတွေအားလုံးတန်တရားကလွတ်ပြီးတော့ဒီဒုက္ခတွေကနေတော့ငြိမ်းအေးပြီးတော့ဘုရားမြတ်ထံတော်ဘာကိုခြေဦးလှည့်နိုင်မှုအတွက်ကိုရည်စူးပြီးတော့ဖြစ်ပါတယ်ရှိရှိသမျှကဘာကြီးမှာရှိပါတယ်ဆိုတဲ့ဒုက္ခရောက်နေသူတွေအားလုံးအများကြီးဒုက္ခမှာရှိနေပါတယ်ဆိုတဲ့အစင်မပြေလက်တော်ဒုက္ခရောက်နေသူတွေအားလုံးအစင်ပြေကြောင်းဝေးပါစေဘုရားရှင်ရဲ့မေတ္တာဘုရားရှင်ရဲ့နာမတော်ရဲ့မေတ္တာဘုရားရှင်ရဲ့တာဝကများရဲ့မေတ္တာအပြည့်အဝကြားရောက်ပါစေဆိုတော့ရည်စူးပြီးတော့ဒီဘုရားရှင်နာမတော်ကိုရွတ်ဆိုခြင်းဖြစ်ပါတယ်။ဒီဟာဒီတဝူတယောက်ကပဲရွတ်မှာမဟုတ်ပါဘူး။မိသားစုတိုင်းမှာမိသားစုတိုင်းဖြစ်စေမိမိတို့တဝူချင်းတယောက်ချင်းဖြစ်စေရွတ်ဆိုခြင်းအဖြစ်ကိုဆိုတဲ့ဥစ္စာကိုတခြားသူတွေကြားရမယ်ကိုယ့်ရဲ့ဘဝဝင်ခြင်းကကြားရမယ်။နော်အဲကြားတဲ့သူတွေအားလုံးဘုရားရှင်ရဲ့နာမတော်ရဲ့မေတ္တာကြားရောက်ပြီးတော့သူတို့တွေအားလုံးဒုက္ခဆင်းရဲနေပြီးတော့လွတ်အောင်ဘုရားရှင်ရှိကိုကျွန်တော်တို့ဆုတောင်းမေတ္တာပို့သခြင်းဖြစ်ပါတယ်။ဆိုတော့ဒီဘုရားရှင်နာမတော်ကိုရွတ်ဆိုခြင်းဟာနော်ဒီကလိယုဂလို့ခေါ်တဲ့စုတ်ကတ်ကာလခေရဲ့တကူလေးသောအာကုရဖြစ်တဲ့အတွက်နော်ကျွန်တော်တို့နော်ပတ်ဝန်းကျင်ကိုတကယ်ပေါ့စေတနာရှိရဆိုရင်ကိုယ့်ရဲ့တိုင်းပြည်သားစုတွေအားလုံးကိုတကယ်ကိုနော်မေတ္တာပို့ခြင်းနဲ့ဆိုရင်ကဘာသူတဘာသားတွေအားလုံးကိုငြိမ်းချမ်းမှုရည်စူးပြီးတော့နော်စေတနာမေတ္တာထပ်တန်နဲ့ဆိုရင်တတ်နိုင်တော့အိမ်မှာဘုရားရှင်နာမတော်ကိုရွတ်ဆိုကြပါအထူးသဖြင့်တော့ဒီတစ်ပတ်မှာပို့ပြီးတော့ရွတ်ဆိုပြီးတော့အမြဲတမ်းရွတ်တယ်ဒါပေမဲ့ဒီတစ်ပတ်မှာပို့ပြီးတော့ဦးစားပေးပြီးတော့ရွတ်ဆိုခြင်းအဖြစ်တခြားသူတွေလည်းအားတက်လာအောင်စွမ်းဆောင်ကြပါစို့ဆိုပြီးတော့ပြောကြရင်ဒီကုန်းကြော်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟရေခရစ်ယာန်မနက်ဖြန်ညနေယနေ့9:00နာရီမှာပြန်လည်ဆုံပြီးပါမယ်ဟရေခရစ်ယာန်